အလုံးမမြင့်ကြပါခင်ဗျာနေပြီးတော့လ ột တော်တဲ့မှာမေဆိုင်တုံးကြီးရာနဲ့ချီချာရပောက်ခွင့်နေတဲ့ဆိုပြီးသိရပါတယ်အဲ့ဒီအပြင်နေပြီးတော့တမျိုးလုံးမှာလည်းလုံနာတင်ခြင်းကတန်နေတယ်တမျိုးလုံးကိုဆူညံပေါ်လို့ရနေတဲ့ဆိုပြီးသိရပါတယ်ကျွန်တော်တို့ရဲ့တည်မီမီရပြောတာကတော့နေပြီးတော့မလ ột တော်တဲ့မှာမေဆိုင်တုံးကြီးရရှိပောက်ခွင့်မှုကြောင့်လေဒီစုံးမှုတွေများစွာရှိတယ်ဆိုပြီးသိရပါတယ်အခုဒီကံမှာတော့မိတ်ဆွေတို့တလုံးမကိုစဉ်းစားကြအောင်တည်နေတဲ့ဘုကလည်းတရှိလို့လာပါပဲဒီတည်င်းကိုနားတော်ခြင်းရဖြင့်မိတ်ဆွေတို့တလုံးမကိုကြိုးရှိမဲ့ဆိုတာသိကြပါတယ် ခါမရ950တင်းကို A ကတိမ့်မဲ့ပြီးတဲ့နောက်မှာတော့ပုံနာကျွမျိုးနဲ့တခုလုံးကိုအပြည့်သိမ့်ပိုင်နိုင်ခဲ့ပြီလို့ကြေညာလိုက်ပါတယ်။ညခိုင်ပြီနဲ့ပုံနာကျွမျိုးမှာရှိတဲ့ခါမရ950တင်းကို A ကတိမ့်မဲ့ပြီးတဲ့နောက်မှာတော့ပုံနာကျွမျိုးနဲ့တခုလုံးကိုအပြည့်သိမ့်ပိုင်နိုင်ခဲ့ပြီဖြစ်ကြောင်းညခိုင်တမတော် A ကယမနီညမိုင်းနဲ့တရားဝင်တော့ပြကြေညာလိုက်ပါတယ်။မလတ်လေးရနေမှာပုံနာကျွမျိုးမှာရှိတဲ့တခုရတော့လက်ကျန်တင်းဖြစ်တဲ့ခါမရ950ကိုညခိုင်တမတော်ကယနေ့တည်းအကြမ်းဖက်စစ်ကောင်စီရဲ့ကြည်းလေတပ်များပေါင်းပြီးတော့အမြန်နဲ့ခုခံနေတဲ့ဂျာကနိ A ကအပြည့်တပ်သိမ့်ပိုင်နိုင်ခဲ့ပြီဖြစ်ကြောင်းပုံနာကျွမျိုးကိုလည်းသိမ့်ပိုင်နိုင်ခဲ့ပြီဖြစ်ကြောင်း ၁နှစ်မြုပ်ကိုလလလလိုက်ရတဲ့ချမ်ဘက်စစ်ကောင်စီကရည်တိတော့ပုံနာကျွန်းကားလမ်းမှာရှိတဲ့ဇီဒီပင်းတတာကိုညက်နေ6နိုင်58မိနစ်ကနေညက်နေ9နိုင်18မိနစ်အချိန်ထိတိုင်လင်းနေစင်းနဲ့စစ်နေချိန်တိုင်တာလာရောက်တိုက်ခိုက်ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။အေကပလောက်ဝပောက်တော့ကြောက်တော့မြာဦးမင်းပြမီးဘုံမီးဘုံမြို့၆ခုကိုသိမ့်မဲ့ပြီးနောက်မှာတော့မလတ်၄ရင်းမှာပုံနာကျွန်းမြို့မျိုးကိုထပ်မံသိမ်းပိုက်လိုက်ရစုစုပေါင်းအေသိမ်းမထားတဲ့မြို့၇ခုရှိလာပြီဖြစ်ပါတယ်။ခုလိုသတင်းတွေကြားသိပြီးတဲ့နောက်မှာတော့မင်းအောင်လှုံနေပြီးတော့မှစစ်ကောင်းဆောင်နေကြမှာအုတ်ချုံမှုညံဖြစ်မှုတွေကြောင့်မို့တောက်နဲ့တောက်အပြစ် အမိန့်တားဝေဖန်မှုတွေလည်းရှိနေကြတယ်ဆိုပြီးသိရှိရပါတယ်မြန်မာနိုင်ငံတို့စစ်တပ်ကြီးကတော့တပြတ်နိူဆိုတော့လုံဝတ်တဲ့ချာတော့ပါဗျ